ကျွန်တော်တို့ရှိမှာ6နိုင်ပြီပြီးခုနှစ်ရောက်တဲ့20နိုင်အဲ့ဒါမျိုးတော့ဘုရားပါဘုရားအကုန်နေတဲ့အကြီးကတော့တပီလုံးကိုတန်းတာတပီးညီတန်းသာအားလုံးလူတိုင်းဘာသာအားလုံးဘယ်လူမှမဆိုတပီးညီတသားတယ်ဘူးအော်ကိုရုခုလို့ပြရရကြဒုရန်သာခွဲကြခံရတယ်ခံစားနေရလို့ပြတယ်အဲ့လိုမျိုးကျွန်တော်ဆိုလိုတာမဟုတ်ကျွန်တော်ပြောတာကျွန်တော်တို့တနေရာထဲမှာ6နိုင်ပြီပြီးတယ်ဒီနေရာရောက်တော့20နိုင်ပြီလင်းနေ